တနာမိုးသိန်းနဲ့ပတ်သက်ပြီးတော့ရေကုန်တန်းတွေကိုပြောပြလာတဲ့ရှိန်အောင်မင်္ဂလာပါပရိသတ်ကြီးတို့ရေဆယ်လီဒီတာကနေပြန်လည်ကကြိုဆိုလိုက်ပါရယ်လွမ်းလွလို့တခြင်းနဲ့ပရိသတ်ရှင်မထဲကိုရောက်လာတဲ့ရှိန်အောင်ဟာလက်ရှိအချိန်မှာတော့အနုပညာလောကထဲမှာထိုက်တင်တလောက်အောင်မြင်မှုတွေကိုရရှိထားပြီးသူတူလေးဖြစ်ပါရယ်တခြင်းအေးလေးတွေနဲ့ပရိသတ်တွေရဲ့အချစ်ကိုဖန်ဆားခဲ့တဲ့တယောက်ဆောင်ရှိန်အောင်ကတော့ဂီတာလောကမှာလည်းပရိသတ်တွေအားပေးမှုခိုင်မာရရှိထားသူတယောက်ဖြစ်တယ်လို့ရုပ်ရှင်စကားကြီးမှာလည်းစိစက်ကြရကိုအကောင်းဆုံးပုံဖော်တဲ့သူတယောက်လေးဖြစ်ပါရယ်လွန်လွန်တဲ့ချင်းနဲ့ပြိသက်တွေထောက်ခံအပေးမှုရရှိခဲ့တဲ့ရင်းအောင်ဟာအမုန်းတနိုင်ခြေတို့မှာပါဝင်တဲ့တချင်းတွေကလည်းရင်းအောင်ရဲ့ရည်သွေးကိုထင်ပေါ်အောင်သွေးပစ်လိုက်တာဖြစ်တာကြောင့်အနုပညာလောကမှာနာမည်တစ်လုံးနဲ့ရပ်တည်ခဲ့တာလည်းဖြစ်ပါရယ်အခြေအနေမှာတော့လက်ရှိချိန်မှာခရိုနီတရေတယောက်နဲ့ထိမြောက်သွားပြီဖြစ်တဲ့သင်္ဆာနယ်ဝင်းနဲ့တွဲခဲ့ပူတာပဲဖြစ်ပါရယ်ဒါပေမဲ့ကံကြောင်းမလားဆိုတာသူတို့နှစ်ဦးဟာဖူးဆောင်မဆောင်ခဲ့ပဲနဲ့သဘောထားချင်းမတိုက်ဆိုင်မှုတွေရှိခဲ့တာကြောင့်တခန့်ရဲ့ဖြစ်သွားခဲ့ပါရယ်အသေးခွဲခဲ့တဲ့ရှိန်အောင်ဟာအသေးခွဲတဲ့ချင်းတွေကိုဒီမီပိုင်နိုင်စွာသိဆိုရင်ပရိသတ်တွေရဲ့အားပေးမှုတွေကိုရှင်ကားထက်ပိုရရှိပြီးဝဝက်ခွဲအောင်မြင်တဲ့သူတယောက်ဖြစ်လာပါရည်။အနောက်ပိုင်းမှာတော့မော်ဒယ်တယောက်ဆောင်တူဖြစ်သူအင်းကြီးဖြူနဲ့နှစ်ကာလရှိကြစွာတွဲလိုက်ပြလိုက်ဖြစ်ခဲ့ပေမဲ့လည်းအချိန်တစ်ခုကြာတဲ့အချိန်မှာလည်းစော်ပစ်ကောင်ရှိန်အောင်ဖြစ်ခဲ့ပါရည်။အင်းကြီးဖြူနဲ့ရင်းအောင်တို့ဟာပရိသတ်တွေအားပေးမှုခိုင်မာရရှိခဲ့တဲ့စုံတွဲဖြစ်ခဲ့ပေမဲ့လည်းရင်းအောင်ဟာနိုင်ငံရေးပြဿနာတစ်ခုကြောင့်သူပိုင်ဆိုင်မှုတစ်ခုမကျန်သင်ခံရလို့အစားကနေပြန်စားရမယ့်အချိန်မှာအင်းကြီးဖြူဟာရင်းအောင်ကိုစွန့်ခွာခဲ့တာကြောင့်ဘဝကိုတူတဲ့ရက်တီကတစ်ကနေပြန်လည်စတင်ခဲ့ရပါသည်။အခြေအမှကြေကွဲလူငယ်ဖြစ်နေရတဲ့တယောက်ဆောင်ရင်းအောင်ဟာလက်ရှိချိန်မှာတော့ချစ်တဲ့ထက်မရှာသေးပဲနဲ့အချိန်မပေးနိုင်သေးတဲ့အတွက်ကြောင့်မလို့ရီစားထထားဖြစ်အောင်မဟုတ်ကြောင်းလည်းပြောခဲ့ပါသေးတယ်။ဒါပေမဲ့တယောက်ဆောင်တူဖြစ်တဲ့တန်တာမိုးသိနဲ့ MDV တခုမှအမှန်တကယ်ရှုရှဲခဲ့တာကြောင့်ပရိသတ်တရဲ့ဥတ္တရာခံခဲ့ရပေမဲ့လေသူဘက်ကနုပညာကိုနုပညာလိုပဲကြည့်ပေးဖို့လဲတောင်းဆိုခဲ့ပါသေး။ဒါပြင်တငယ်ချင်းဖြစ်သူလွမ်းပိုက်နဲ့လည်းခင်မင်းရင်းနေတာကြောင့်ပုံတပုံတင်ခဲ့ရမှလည်းတင်ထူချစ်သူတွေလိုဖြစ်ခဲ့တာကြောင့်ပရိသတ်များရဲ့ဝိုင်းရှစ်တာလည်းခံရတဲ့ပြင် BNC ပါရိုက်ဖို့တဲ့ကလနဲ့ထိဖြစ်သွားခဲ့ကြောင်းဟာသားလုခါပြောကြားသွားခဲ့ပါသေး။လက်ရှိအချိန်မှာတော့ဆူအောင်ရှေးရောင်ဟာနှလုံးသားကြီးရမှာကြိုးခန့်နေပေမဲ့နုပညာဆန်းမှာတော့ဆန့်ပွင့်နေတာဖြစ်ပြီးသူပါဝင်တယောက်ဆောင်ခဲ့တဲ့ရွှေမိုးစကားမှာဆက်ရှင်ကောင်းဆုံးပံ့ပိုးပေးသူဖြစ်ကစကားတကားလုံးကိုဆွဲခေါ်သွားခဲ့တာလည်းဖြစ်ပါသေး။သူရဲ့ဘဝပိုင်ဆိုင်မှုတွေအကုန်လုံးကိုတင်သွားခဲ့ပေမယ့်စိတ်တက်မကြပဲအနုပညာလောကတွေကိုတကြောပြန်လဲဝင်ရောက်လာတဲ့ရှင်းအောင်ရဲ့စိတ်တက်ကလည်းအများနဲ့မတူဘဲနဲ့ချီးကျူးစရာကောင်းပါသေး။ဟုတ်ကဲ့ပါပရိသတ်ကြီးတို့တင်မရောအစိုးရတယောက်ဆောင်ရှင်းအောင်ရဲ့တခြင်းတွေထဲမှာအကြိုက်ဆုံးတခြင်းလေးရှိရင်ကွန်မန့်လေးထဲမှာရေးခဲ့ပေးပါဦးနော်။ဒါပြင်တကြောပြန်အနုပညာလောကထဲမှာအရှင်ယုံကောင်းကောင်းနဲ့တောက်ပလာတဲ့ရှင်အောင်ကရောအနုပညာလောကထဲမှာဘလို့ပုံစံနဲ့တောက်ပသွားပြီးတယောက်ဆောင်နဲ့ရရှိချင်ကြတဲ့ကယ်မီစုကြီးကိုရောရရှိပိုင်ဆိုင်သွားအောင်မလားဆိုတာကတော့ဆက်လက်ဆောင်ကြည့်ရမှာပဲဖြစ်ပါရည်။နောက်လာမယ့်စီစဉ်တွေမှာလည်းနုပညာလောကသတင်းကြောင်းရများနဲ့စိတ်ဝင်စားစရာများကိုထပ်မံတင်ဆက်ပေးတော့မှာဖြစ်တာကြောင့်ကျွန်တော်တို့ရဲ့ channel လေးကို like and follow လုပ်ခဲ့ပေးဖို့အတွက်တောင်းဆိုပါစီရှင်။အစိုးရတရှိပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးထူးတင်ရှိပါတယ်ရှင်။